ကျမတို့ရဲ့အစောတပတ်ကဲစီစဉ်ကနေပြန်လဲကြိုးစို့လိုက်ပါရယ်ဒီတစ်ခေါက်တော့ဖြူကောင်းလေးတွေလိုချက်စရာကောင်းတဲ့ဟက်ချော့အကြောင်းလေးမိတ်ဆက်ပေးမယ်အစုတော်တော်လေးတွေနဲ့အလွန်ချက်စရာကောင်းတဲ့အကောင်းလေးပါသူတို့ကိုမွေးမယ်ဆိုရင်ဘာတွေသိထားရမလဲဘာတွေရှောင်ကြည့်ရမလဲကျမတို့ပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျမနဲ့အတူလိုက်ပါကြည့်အောင်နော် ဟောက်ချော်လေးကအိမ်မွေးဖြစ်မွေးလို့ကောင်းတဲ့ထူးခြားတဲ့အကောင်လေးတွေပါသူတို့ကအစာမျိုးစုံကိုအခြားအိတ်ခတ်ထဲထည့်တဲ့သွားလို့တဲ့အကောင်လေးတွေထက်စားတဲ့အကောင်လေးတွေဖြစ်တဲ့ပြင်တကောလုံးကိုစူးသေးသေးလေးတွေနဲ့ဖုံးထားပြီးကောက်တဲ့အခါမှာဘောလုံးလိုလှိမ့်တတ်တဲ့အမူအကျင့်ရှိတဲ့အကောင်လေးတွေဖြစ်တဲ့အတွက်အလွန်ချက်စရာကောင်းတဲ့အကောင်လေးတွေပါ African Pygmy Hatchaw ဆိုတဲ့အကောင်လေးတွေကြတော့သူတို့နာမည်အတိုင်းအာဖရိကအလယ်ပိုင်းနဲ့အရှေ့ပိုင်းတွေမှာအတွေ့ရများတယ်။ဒါပေမဲ့ Hatchaw တွေမှာ Typhoon Chow နဲ့ Algerian Hatchaw ဆိုပြီးအမျိုးအစားနှစ်မျိုးရှိရယ်။တောထဲမှာသဘာဝလျောက်မိုင်းမောင်းများစွာနှိမ့်ပြေးလွှားသွားလာတဲ့အကောင်လေးတွေဖြစ်တယ်။သူတို့ကို Gambia, Mozambique, Somalia နဲ့အခြားအာဖရိကတောတချို့မှာတွေ့ရတတ်တယ်။အခြားအဖြစ် Insect တွေ, Pidgin, Kyu, Pingouin နဲ့အသေးနံတွေစားတတ်တယ်။ အချားအိတ်ထောင်တဲ့ထဲတယ်မွေးလို့ရတဲ့အကောင်လေးတွေနဲ့မတူပဲသူတို့ကအင်းဆက်စားသတ္တဝါလေးတွေပါနောက်ပြီးတော့ပတ်ကြီးတွေနဲ့ခူးတွေလိုအကောင်လေးတွေလည်းစားတတ်သေးရဲ့ရှင့်မီးလွှားနဲ့ပိုးဟက်တွေကတော့သူတို့တွေအများဆုံးစားတဲ့အစားအစာတွေပေါ့ဖြူကောင်လေးတွေပို့အထူးစီမံဖော်ဆက်ထားတဲ့အစားအစာတွေကိုစိုင်းတွေကနေဝယ်ပြီးဖြည့်စွက်စာဖြင့်ကျွေးရင်ပိုကောင်းတာပေါ့ရှင်ဒီအစာတွေမှာဖြူကောင
ွေရဖို့ခက်ခဲကြတယ်လို့ယူဆထားတဲ့အကျွတ်ဖြစ်တယ်။အချို့ကចောင်းစားတွေကိုကျွေးတတ်ကြသေးရဲ့လုံးဝမလုပ်သင့်တဲ့အမာတွေပါမကျွေးရပါဘူးနော်ပူရီနဲ့ရုံတွေအတွက်လှုပ်ထားတဲ့လောင်အိမ်တွေဟာဖြူးကောင်တွေအတွက်တင်လျော်ပါတယ်။ဒါပေမဲ့လောင်အိမ်အောက်ခြေကိုဝါယာကြိုးတံပေါင်းမခံသင့်ပါဘူး။အကြောင်းကတော့ဖြူးကောင်တွေရဲ့ခြေထောက်ကသေးလွန်းတဲ့အတွက်တံပေါင်းတွေကြားထဲပြုတ်ကျပြီးထိခိုက်သွားနိုင်ပါတယ်။သုံးမီတာဆက်ကူနဲ့တပတ်များအဆရှိရဲ့နုနုညံ့ညံ့အခင်းလေးတွေကိုပုံမှန်လဲလဲပေးခြင်းကတော့အကျန်းမခံနိုင်တဲ့ဖြူးကောင်လေးတွေရဲ့ခြေထောက်လေးတွေအတွက်အကောင်းဆုံးပဲဖြစ်ပါတယ်။ဖြူးကောင်လေးတွေလေ့ကျင့်ခန်းလုပ်ဖို့အတွက်တပတ်ပွင့်အပြေးဘီလုံးကိုလည်းထည့်ထားသင့်ပါတယ်။ပုံးဖို့ပုံးလေးတခုအစာခွက်နဲ့ရေပလင်းကိုပါတပါးထားထားသင့်ပါတယ်။ပြေးပြီးကြီးရဲမှာဖြူးကောင်မစင်တွေပုံပြီးကြံနေရကဖြူးကောင်ရဲ့ခြေထောက်လေးတွေမှာပိုးဝင်နိုင်တဲ့အတွက်ပြေးပြီးကြီးကိုပုံမှန်တန်ရှင်းပြုလုပ်ပေးရပါမယ်။ဖြူးကောင်တွေကညာဘက်တွေမှာအရန်တက်ကြွကြပြီးသူတို့ကစားတဲ့နေရာပြေးပြီးကြီးရဲမှာတနေ့တနေ့မိုင်ပေါင်းများစွာပြေးကြပါလိမ့်မယ်။လိုအပ်သလောက်လေ့ကျင့်ခန်းအများအပြားမလုပ်လိုက်ရရင်တော့ဖြူးကောင်လေးတွေမှာစိတ်သက်ကြလာတာအဝလွန်တာနဲ့ခြေထောက်နာတာစတာတွေဖြစ်လာနိုင်ပါတယ်။လေ့ကျင့်ခန်းနဲ့လှုပ်ရှားတက်ကြွဖို့ကဖြူးကောင်တွေအတွက်အရန်အရေးကြီးလို့မွေးစင်တဲ့သူတွေဟာဖြူးကောင်တွေကိုနေရာလုံးလုံးလောက်လောက်ပေးနိုင်ရပါမယ်။အာဖရိကန်အသေးစားဖြူးကောင်လေးတွေမှာတဆိုးသေးသေးလေးတွေအများကြီးတိတိတတ်တတ်ပါပါတယ်။ဒါပေမဲ့ကြိုင်လို့မရဘူးလို့တော့မဆိုလိုပါဘူး။ရှင်ပါနေရဲ့ဖြူးကောင်တွေဆိုရင်တော့တင့်လက်သေးကိုတွားတွားဝင်လာတာလေးတွေ၊တင်းစီကနေအစာယူလာလေးတွေ၊အသေးခံရတာလေးတွေကိုပျော်နေရမျိုးတွေတောင်လုပ်ပါလိမ့်မယ်။ဒါကြောင့်ယူတီယာခံမဲ့ဖြူးကောင်လေးတွေရှိချင်တယ်ဆိုရင်အကောင်းဆုံးကတော့6ဘက်ကနေ10ဘက်အရွယ်မှာစမွေးတင်ပါတယ်။ပုံမှန်အဖြစ်ဖြူးကောင်လေးတွေကသူတို့ခေါင်းကိုပုတ်သက်ပြရကိုမကြိုက်ကြပါဘူး။ပြီးတော့သူတို့ကြောက်သွားတဲ့အခါစူးပေါလုံးလေးဖြင့်လိမ့်သွားကြပါတယ်။ဖြူးကောင်တွေကရေကြိုက်တဲ့အမျိုးအစားမဟုတ်တဲ့အတွက်သူတို့ခြေထောက်တွေဆေးပြတဲ့အခါအခက်ခဲဖြစ်ခဲ့ရင်ဒီလိုလေးလုပ်ကြည့်ပါ။သူတို့ခြေထောက်မြုပ်ယုံရေတိမ်ထဲမှာထည့်ထားတာမျိုးဖြစ်စေ၊ရေဆွထားတဲ့သဘက်ပေါ်လမ်းလျှောက်ခိုင်းတာမျိုးဖြစ်စေလုပ်ကြည့်နိုင်ပါတယ်။သွားယောကတန်းနဲ့ကမြင်းနီကောင်ပွားတဲ့အရေးပြားပြဿနာတန်းကောင်တုတ်ကောင်နဲ့အသားပိုးစားတဲ့ယောဂတွေကအိမ်မွေးဖြူးကောင်တွေမှာဖြစ်တတ်ပါတယ်။အမတွေကိုသင်ပေးရတဲ့အထီးတွေကိုသင်ကုတ်ပေးခြင်းတွေဟာနောက်ပိုင်းမှာမျိုးပွိုင်းအင်္ဂါယောဂတွေနဲ့အခြားယောဂတွေဖြစ်မလာအောင်တားဆီးပေးပါတယ်။တရိတ်ဆန်စီအောင်ဝင်စီနှစ်ဆင်သွားရောက်ပြီးသွားကျန်းမာရေးစစ်ဆေးခြင်းနဲ့ထုံစေးသုံးပြီးသွားတန်ရှင်လုပ်ပေးခြင်းဖြင့်ဖြူးကောင်တွေကိုသွားကြိုးတာနဲ့သွားကျန်းမာရေးပြဿနာတွေဖြစ်မလာအောင်တားဆီးပေးပါလိမ့်မယ်။တချို့ဖြူးမွေးသူများကတော့ကျောက်သုံးသွားရိုက်စင်းနဲ့ခေါင်းသရေသဘောတန်ဒါမှမဟုတ်နဖာကလော်ရန်ကိုအသုံးပြုပြီးဖြူကောင်လေးတွေရဲ့သွားကိုအပတ်စဉ်တန်ရှင်းရေးလုပ်ပေးလို့ရှိကြပါတယ်။အများစုကတော့လုံးလိလုံးထမရှိကြပါဘူး။
စူတောင်းနေငယ်ကျွတ်တဲ့တံခါးတော့ပုံမှန်ပါပဲဒါပေမဲ့တင်းရဲ့ဖြူကောင်းလေးတွေကစူတောင်းနေများကြီးကျွတ်နေပြီအကွက်လိုက်ပြောင်းပြီးကြံငယ်မယ်ဆိုရင်တော့စိုးရင်စရာရှိလာပါပြီကင်မြင်းဤကောင်းတို့မျိုးကပ်ပါးကောင်းတွေတွေ့နေခြင်းကစူးများပြကျွတ်မှုရဲ့ဖြစ်နိုင်ခြင်းအရှိဆုံးတရားခံပါတင်းဖြူကောင်းလေးတွေဟာစူတောင်းနေများကြီးကျွတ်နေပြီဆိုရင်တော့